မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ30ရက်နေ့ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မမှုပါရှင်။ရေစကြိုစင်မရဲ့ကြေးရွာရှိတန်ဖတ်စစ်ရှုံးကောင်စီတပ်စခန်းကို PDF တွေသိမ်းပိုက်လိုက်ပါပြီရှင်။ထိုင်းအစိုးရကဖမ်းဆီးပြန်လွတ်ပေးနေတဲ့မြန်မာမျိုးသားအလုံးမဖြစ်မနေစစ်မှုထမ်းရမယ်လို့သိရပါဗျ။တပ်သားတစ်စုဆောင်ခံရသူတဦးလက်နက်ခဲယမ်းတွေနဲ့အတူလိုက်ကော PDF ထံကိုအလင်းဝင်လာပါတယ်ရှင်။အမေရိကန်မှာနေထိုင်ခွင့် DV ကစားမဲ့မြန်မာနိုင်ငံသားတွေရှောက်ထားနိုင်ပါပြီရှင်။ဒီသတင်းနဲ့အတူဒီနေ့နေ့လည်ခင်းရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းရေစကြိုမြို့နယ်စင်မရဲကျေးရွာရှိစစ်ရှုံးကောင်စီတပ်နဲ့ပြူစောတီပူပေါင်းတပ်စခန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့သိရပါဗျ။ပြီးခဲ့တဲ့စက်တင်ဘာလ21ရက်နေ့နနက်9နာရီမှာတိုက်ပွဲဖြစ်ပွားခဲ့ပြီး၈နာရီခန့်ကြာမြင့်ခဲ့ကြောင်းတိုက်ပွဲအတွင်းစစ်ကောင်စီတပ်မှ MI-35 တိုက်ခိုက်ရေးရဟတ်ယာဉ်အပြင်ဂျက်တိုက်လေယာဉ်ဖြစ်ပါဘုံကျဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်ရှင်။ထို့နောက်စက်တင်ဘာလ24ရက်နေ့တွင်အဆိုပါတပ်စခန်းမှစစ်ကောင်စီတပ်ဖွဲ့ဝင်များပခုတ်ကူတပ်မှ101တို့ထွက်ပြေးသွားပြီးနောက်စခန်းကိုသိမ်းပိုက်ရရှိခဲ့တာပါ။အဆိုပါတိုက်ပွဲအတွင်းစစ်ကောင်စီလက်အောက်ခံပြည်သူစစ်3ဦးသေဆုံးပြီး2ဦးအရှင်ဖမ်းမိက MA4 တလက် G3 တလက်ကားပိုင်း2လက်တွဲဖို့တနက်၄လက်နဲ့အခြားစစ်သုံးဆောင်ပစ္စည်းများတင်ပြရရှိခဲ့ကြောင်းပခုတ်ကူခရိုင်အမှတ်30တပ်ရင်းထံမှသိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ထိုင်းနိုင်ငံအတွင်းတရားမဝင်နေထိုင်မှုနဲ့ဖမ်းဆီးခံရပြီးအကြမ်းဖက်စစ်ရှုံးကောင်စီတံကိုပြန်လည်လွှဲပြောင်းခံရတဲ့မြန်မာနိုင်ငံသားတွေထဲကမြန်မာနိုင်ငံသားများအားလုံးမှာမဖြစ်မနေစစ်မှုထမ်းရမည်ဖြစ်ပြီးပြည်တော်ပြန်မြန်မာများစစ်မှုထမ်းရန်ကိစ္စကိုနေပြည်တော်ကဓာတ်ရိုက်ကန့်ကွက်လျက်ရှိကြောင်းတင်းသားဤတိုင်းစစ်မှုထမ်းစင့်ခေါ်ရေးအဖွဲ့တည်င်းအရင်မြစ်ကပြောပါတယ်ရှင်။ထိုင်းနိုင်ငံကတရားမဝင်နေထိုင်သူများမြန်မာဘက်ကိုပြန်လည်လွှဲပြောင်းခံရရင်တရားမဝင်နေဆက်ဖြတ်ကျော်မှုနဲ့ထောင်ထမ်းမှန်ချခံရမည်ဖြစ်ကြောင်းထို့ကြောင့်၎င်းတို့ကိုထောင်သွင်းအကျဉ်းချခြင်းမပြုလုပ်တော့ဘဲပြည်ထောင်အစားစစ်မှုထမ်းခိုင်းမည်ဖြစ်ကြောင်းသိရှိရပါတယ်။ထိုင်းအစိုးရကရနောင်းကော့တောင်းနေဆက်ရေလမ်းမတဆင့်တရားမဝင်ဖမ်းဆီးရရှိထားတဲ့မြန်မာနိုင်ငံသားတွေကိုပြန်လည်လွှဲပြောင်းပေးလျက်ရှိနေပါတယ်။ထို့ကြောင့်ပြစ်ဒဏ်မခံလို့လင်းစစ်မှုထမ်းမတာလင်းပြစ်ဒဏ်ကင်းလို့ခွင့်ရရှိမည်ဖြစ်ကြောင်းလက်မှတ်ရေးထိုးခိုင်းကြောင်းအဲ့ဒီနောက်မှာစစ်သားစုဆောင်ရေးတပ်များထံသို့ပို့ဆောင်ရရှိကြောင်းသိရပါတယ်ရှင်ဆက်လက်ပြီးစစ်ကောင်စီရဲ့တပ်သားစုဆောင်ခံရသူတဦးလက်နက်ခဲယမ်းတွေနဲ့အတူအလင်းဝင်လာကြောင်း Rigor Local PDF ကထုတ်ပြန်ထားပါတယ်စက်တင်ဘာလ29ရက်နေ့မှာ Rigor မြို့နယ်ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံစစ်ကောင်စီတပ်သားအေးချမ်းအောင်အလင်းဝင်လာခြင်းလို့ဆိုပါရယ်သူက MA11 တနတ်တလက်ကြီပေါက်3ပေါက်ကြီစံ249တောင်းလက်ပစ်ပုံးတလုံး14မိုင်းတလုံးယူဆောင်လာကြောင်းအသိပေးထားပါရယ်အလင်းဝင်လာတဲ့စစ်ကောင်စီတပ်သားအေးချမ်းအောင်သည်စစ်ကောင်စီရဲ့ရဲဘော်တစ်စုဆောင်ရေးတွင်အတင်းအဓမ္မခေါ်ဆောင်ခြင်းခံရသူလည်းဖြစ်ပါရယ်ပြည်သူနဲ့ရက်တီချက်တူခံယူခြင်းနဲ့အတွက်သူ့ဆန္ဒအလျောက်စီဒီယံဝင်လာတာလို့Rigor Local PDF ကတာဝန်ရှိသူတူကပြောထားပါဗျ။ဒါအပြင်တက်တာအေးချမ်းအောင်လို့အလင်းဝင်ရောက်ပူပေါင်းခိုလုံမဲ့သူများအားစီစစ်လက်ကမ်းကြိုးဆိုမယ်လို့လည်းအသိပေးထားပါဗျရှင်။စစ်တပ်ကအာဏာသိမ်းပြီးနောက်ကရီနီကရားပြည်နယ်၌ CDM ပြုလုပ်ထားတဲ့ရဲတပ်ဖွဲ့ဝင်300ကျော်ရှိပြီးစစ်ကောင်စီတက်တာ150ခန့်ရှိကြောင်းကရီနီပြည်သူ့ရည်ခွင်ဤအချက်အလက်များအရသိရပါဗျရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အမေရိကန်နိုင်ငံသားရေးဝင်ကြီးဌာနကခေါ်ယူတဲ့2026အတွင်း Diversity Visa Program DV လို့ခေါ်တဲ့ DV2026 ရွှေ့ပြောင်းနေထိုင်ခွင့်ဗီဇာအစီအစဉ်ကို2024အော်တိုဘာလ2ရက်ဗုဒ္ဓဟူးနေ့အမေရိကန်အရှေ့ပိုင်းစံတော်ချိန်မွန်းတဲ12နာရီကစပြီးနိုဝင်ဘာ5ရက်အင်္ဂါနေ့မွန်းတဲ12နာရီအတွင်းအွန်လိုင်းကနေစတင်လျှောက်ထားနိုင်ပါတယ်။အမြဲနေထိုင်ခွင့်ကမဲဖောက်တဲ့အစီအစဉ် Green Card Lottery လို့ခေါ်တဲ့DV program ဟာအမေရိကန်ပြည်ထောင်စုကိုရွှေ့ပြောင်းနေထိုင်ခွင့်ပေးတဲ့အစီအစဉ်ဖြစ်ပါတယ်။ရှောက်ထားသူတွေထဲကနှစ်စဉ်လူ9000ခွဲကိုကြပန်ရွေးချယ်ခဲ့တဲ့အစီအစဉ်လည်းဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုကိုလွန်ခဲ့တဲ့9နှစ်အတွင်းဝင်ရောက်သူနည်းတဲ့နိုင်ငံကလူတွေကိုရှောက်ထားခွင့်ပေးတဲ့အတွက်မြန်မာနိုင်ငံကအကြုံးဝင်ပါတယ်။မြန်မာအိန္ဒိချင်းတရုတ်ဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယအပြင်အာရှကပါကစ္စတန်ဗီယက်နမ်ဖိလစ်ပိုင်နဲ့တောင်ကိုရီးယားနိုင်ငံတွေကလူ9000ကျော်အမေရိကန်ကိုလွန်ခဲ့တဲ့9နှစ်ကရွှေ့ပြောင်းလာတဲ့အတွက်ဒီနိုင်ငံတွေကရှောက်ထားနိုင်ခွင့်မရှိပါဘူး
အခြားအလက်အသေးစိတ်ကိုအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာန Diversity Visa Program Internet Website ဆာမျက်နှာမှာကြည့်ရှုနိုင်ပါတယ်။အထူးရောင်းအလိန်ညာတွေရှိကြောင်းလည်းအသိပေးထားပါတယ်ရှင်။ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအပေါင်းကိုစိတ်နှပြချမ်းမာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။Hey!